အဲ့ဒီလူတွေချမ်းသာဖို့ခင်ဗျားတို့လှုပ်ပေးနေတာနော်အဲ့ဒီလူတွေချမ်းသာဖို့ခင်ဗျားတို့လှုပ်ပေးနေကြတာနော်မင်းပိုင်သွားကြည့်အဲ့ဒီအန်ယူဂျီဟောလာပန်ဆယ်တို့အလူကံပုဂ္ဂိုလ်ခင်ဗျားတို့ဖန်ဒရေးဇာတွေချမ်းသာဖို့နော်ဒီအောက်ကလူတွေအသေးပေးနေရတာနော် PDF တွေသေးပေးရတယ်ပြည်သူတွေကလည်းသေးပေးရတယ် PDF တပ်မတော်ဒီမှာသေးတယ်နော် PDF ကတပ်မတော်သားတွေကြိုက်ကြလို့တပ်မတော်သားတွေလည်းနော်သေဆုံးရတယ်နော်အဲ့လိုတွေဖြစ်နေတာတိုင်းပြည်မှာအယောင်မှုနဲ့ပေါ့ကောင်းတယ်နော်ခလေးတွေလည်းစာမတင်ရဘူးနော်အဲ့တော့မလုပ်ရပါနဲ့ညာနော်ငါးဒီနိုင်ငံတော်တက်ပြည်အမှန်တော်တက်ပြည်ရမယ်နော်စနေခင်မောင်သွေးနိုင်ငံတော်တက်ပြည်ရမယ်နော်မင်းအောင်လည်းနိုင်ငံတော်တက်ပြည်ရမယ်အောက်ဆန်းစုကြည်နိုင်ငံတော်တက်ပြည်ရမယ်ဇင်မာအောင်နိုင်ငံတော်တက်ပြည်ရမယ်ကိုယ့်အတွက်ကိုမလုပ်ကြနဲ့လေကိုချမ်းသာဖို့ကိုမလုပ်ကြနဲ့နော်မင်းအောင်လည်းမထည့်ပြောခင်ဗျားတို့အဲ့လိုကိုချမ်းသာဖို့ကိုလုပ်နေတာဟုတ်နော်ကိုချမ်းသာဖို့ကိုလုပ်နေတာအဲ့ဒါလေးကိုဆုလွတ်လိုက်ကြပါတော့ကျွန်တော်ပြောတာတော့ဆုံးလို့လိုက်ကြပါတော့တော့ကျွန်တော်တို့ကစိတ်ကောက်စီနေစီပြားလာအခုအမျိုးသားကြီးညာစီနေပြီဖို့တမလို့နိုင်ငံကြီးကထွက်ပြေးပါကျွန်တော်တောင်းဆိုပေးတယ်တော့ကျွန်တော်မောမောစီကျွန်တော်ထောင်ကြရကြပါစီမကျန်တော့ကျွန်တော်လာပါဟုတ်တော့မဟုတ်တော့ကျွန်တော်ထောင်နဲ့တက်ပါဖို့အစဉ်သိမယ်ဒါအကြမ်းမဖက်တဲ့နည်းပဲဟုတ်တယ်ဒါတော့ဒီလိုဖုံးလို့စီတာဥပဒေအစ်စ်ကိုရေးဆွဲမှဆိုရင်တော့ဒီလက်ရှိအဖွဲ့လို့စီတာဥပဒေကိုဟိုဘယ်လိုပြောမလို့ဆက်တည်ရမှာပေါ့နော်ဆက်တည်ရမှာဆိုတော့အဲ့တော့တပ်မတော်မှာအခက်အခဲဖြစ်နေတာဆက်ပြင်းမှာပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာဗားရယ်မယ်တပ်ထမ်းသာပြေးရအောင်နော်ပုံမှန်20စလုံးမှာဒီဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ဆောင်ရတပ်မတော်မှာအဓိကတာဝန်ရှိတယ်ဆိုပြီးအဲ့ဒီချက်ကြီးပါနေတယ်မအဲ့ချက်ကြီးပါတယ်အဲ့ချက်ကိုပါတော့လည်းပဲကျွန်တော်ပြောတာကအခုကကျွန်တော်တို့ကဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြစ်ပယ်လိုက်တာမဟုတ်ဘူးဘယ်လိုလုပ်မှာနော်ပြင်တာပဲဒါပြင်နေပြင်နေမဲ့ပြင်အောင်မှာသူ့လောက်ထုံလို့ဒီတိုင်းပြင်လို့ရှိရင်နှစ်အများကြီးကြာမယ်နှစ်အများကြီးကြာမယ်နှစ်အများကြီးကြာမယ်နှစ်အများကြီးကြာအခုဒီလောလောဆယ်ကျွန်တော်တို့တိုင်းပြည်မှာအနုသားရင်ကြားစီကြီးကတအားအရေးကြီးနေတယ်နော်တအားအရေးကြီးအနုသားရင်ကြားစီမရှိတဲ့အတွက်ကျွန်တော်တို့အချင်းချင်းဟုတ်လားနေ့တူကတတ်ဖြတ်နေကြတယ်အဲ့တော့ဒီပွဲကိုပြီးရအောင်နော်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုနော်အစ်ရေးဆွဲပြလိုက်ပါအစ်ရေးဆွဲပြလိုက်တယ်ဆိုတာပြည်သူတွေပြည်သူတွေမလိုလားတဲ့နော်ဒီအချက်ကလေးတွေကိုဟုတ်လားထုတ်ပြလိုက်ပါတော့ပြည်သူတွေမလိုလားဘူးကတမ်းတော်လေးဖို့တဘူပါတယ်ပြည်သူမလိုလားဘူးဗျာနော်တမ်းတော်ဆိုင်ရာအခန်းကဏ္ဍရှိတာပေါ့နော်ဖွဲ့စည်းပုံဆိုင်ရာဥပဒေမှာတမ်းတော်နဲ့ပတ်သက်တဲ့အခန်းကဏ္ဍတွေပေါ့နော်အဲ့ဒါတွေနောက်ပြီးတော့ဟိုပါလဲဟိုဝန်ကြီး၃ပါးဟုတ်လဲဟုတ်လားကာကွယ်ရေးဝန်ကြီးတို့ဟုတ်လားပြည်ထောင်ဝန်ကြီးတို့နေသားဝန်ကြီးတို့ကိုတမ်းတော်သားတို့ကတ္တချုပ်ကအဆိုပြုရမယ်အဲ့ဒါတွေလည်းဖြုတ်ပေးလိုက်ပေါ့ဗျာ။တော့ကျွန်တော်ပြောတာအဲ့ဒီလိုပြည်သူတွေမလိုလားတဲ့ဆက်တွေကိုတော့ဖြုတ်ပေးလိုက်ပါ။ဖြုတ်ပေးလိုက်ပြီးကျွန်တော်ပြောတာပြင်တာပဲ။တော့အစ်စ်ရေးဆွဲမယ်ဆိုတာပြင်တာပါပဲ။တော့ဟုတ်ပြီ။အဲ့လိုအစ်စ်ရေးဆွဲမှလည်းမြန်မြန်ပြီးမယ်။မြန်မြန်ပြီးမယ်။တော့အစ်စ်ရေးဆွဲမှမြန်မြန်ပြီးမှာခံယူထားတာပေါ့။ကဲဒါဥနှမျိုးစင်ရဲ့တမင်းနစ်စာလေးပေါ့နော်။ငွေချင်းချင်းမြင်နေ။မဟာဗျူဟာသမားတွေဆိုတဲ့စစ်စင်ဌာနကကကကြီးစီမံတို့ကကကြီးစစ်စင်ကြီးတို့ကညီကိုလေးတွေညီလေးတွေကိုနှမျိုးစင်စတတတ39ကဆင်းတဲ့ကိုနှမျိုးစင်ကတနာတယ်လို့ပြောလိုက်မယ်ဗျာ။တို့ရဲ့နှစ်နာရီရဆိုရင်မင်းတို့တိုက်လေရင်ဘယ်နေရာကိုပြစ်မယ်ဘယ်ချိန်တက်လာပြီမနေ့ကတော့အကုန်ကြိုတိထားတော့မင်းတို့ပြစ်မဲ့နေရာနဲ့ပေတရာကျော်မှာထိုင်းပြီးတော့ဘုံစံကြလာမှာကိုမတန်းတင်ရိုက်ထားတယ်။နော်နောက်တော့တင်မိတာပေါ့ဟုတ်လား။အဲ့တော့ဒီလောက်လေးမှကွက်ကြော်မမြင်ကြုံမသိနိုင်မဲနဲ့ပြည်သူပန်လံငွေနဲ့လင်းဘုံကျဲတာတွေလောက်ပါနဲ့နော်မကြခင်ရပိုင်းတော့တဲ့မှာကျွန်တော်တို့ဘက်ကဘလောက်ဖြူစင်တဲ့စိတ်ထားနဲ့ဆက်ဆောင်စီယုံတဲ့အလုပ်တွေကိုဘယ်လိုလုပ်ခဲ့တယ်ကျွန်တော်တို့ဘက်ကဘလောက်ရုပ်မှရိုင်းဆိုင်တဲ့တုံ့ပြန်မှုတွေလုပ်ခဲ့တယ်ဖခင်เจ้าနေပါမကြံဘုံအင်းနဲ့ကျဲနေတယ်ဆိုတော့ကျွန်တော်ဗီဒီယိုအကုန်ရိုက်ယူလာခဲ့တယ်ကျွန်တော်ရှေ့တယ်မဲ့ဖခင်เจ้าကြီးဘုံထိပါတယ်ကျွန်တော်တို့နေတာတခြားစီတက်တက်ဖះเจ้าဘုံကျဲတယ်ကြာခင်တင်ပေးမယ်เนาะအားလုံးတွေ့မယ်ဟလားမျိုးစဉ်တက်ရှင်လည်းရှိပါတယ်เนาะဆိုတော့တကအစောအဖွဲ့ပြည်တော်စုအစောအဖွဲ့ပြင်ဆင်ဖွဲ့စည်းတာလည်းပြောရလဲပြောရတော့6လတစ်ချိန်တက်တန်းတိုးတိုင်းတိုးတိုင်းမှာပြင်ဆင်ဖွဲ့စည်းနေတာကိုတော့တွေ့ရတယ်6လတစ်ချိန်တိုးတိုင်းမှာပြင်ဆင်ဖွဲ့စည်းပြင်ဆင်လို့ဖြစ်နေ6လတစ်ချိန်တိုးတိုင်းမှာဟောဝင်ကြီးတွေကခါတဲ့ဟိုဘက်ပြောင်းဒီဘက်ပြောင်းလဲဟိုဘက်ပြောင်းလဲဒီဘက်ပြောင်းလဲနေရှင်းပြောရတော့ဝင်ကြီးတွေနေရာအပြောင်းရွှေ့တွေကလည်းများတယ်6လတစ်ချိန်ရောတော့၃နှစ်အတွင်းမှာခင်ဗျာဝင်ကြီးတွေအပြောင်းရှိလို့တဲ့ကိန်းကဏ္ဍအကြောက်စရာကြီးကြောက်စရာကြီးဘုရားဒီမှာတော့ဟိုဟိုပြောင်းဒီပြောင်းလုပ်နေတော့ဝင်ကြီးတွေကခုနောက်ပိုင်းဝင်ကြီးတွေကြားထဲမှာထွက်လာတဲ့နာမည်6လဆံဝင်ကြီးပေါ့6လဆံဝင်ကြီး6လဆံဝင်ကြီးပေါ့တချို့ဝင်ကြီးတွေ6လပဲခံတယ်ပြုတ်ရွှေ့နာအဲ့လိုဆိုတော့အစိုးရအဖွဲ့တစ်ဖွဲ့ကိုတိစောက်တော့မယ်ဆိုရင်တင်းကြီး agent နဲ့ government ကိုလိုချင်နေဆိုရင်ဟိုပြောင်းဒီပြောင်းဟိုရွှေ့ဒီရွှေ့လုပ်နေတာက
ကျွန်တော်ထင်တယ်ဒါမူဝါဒမူဝါဒတစ်ခုခုတော့လွဲချော်နေတယ်လို့ကျွန်တော်တော့ကောက်ချက်ချတယ်ဟုတ်လို့ဆိုတော့ခင်ဗျာလူတယောက်ကဝန်ကြီးဌာနဟိုကျွန်တော်ဟိုတချို့တွေကြားဥပါတယ်ဝန်ကြီးတယောက်ကဝန်ကြီးတစ်ခုဝင်လာဌာနတစ်ခုဝန်ကြီးတစ်ခုပြင်နေဝင်လာတယ်အဲ့ဝန်ကြီးရဲ့ policy ရဲ့ကိုင်ပြီးဆုံးဖြတ်ဖို့ဆိုတဲ့နေရာပါအချိန်6လအတွင်းမှာသူတင်နေအောင်မှာဒီဝန်ကြီးဌာနရဲ့လုတ်တဲ့လုတ်ပုံကိုင်ပုံလုံထုံးလုံးလေးတွေဝန်ကြီးတယောက်ရဲ့နေပုံထိုင်ပုံစီမင်းစည်းကမ်းတွေဘာအညာတွေစသဖြင့်ပေါ့ဗျာသူ့ရဲ့လုတ်ပိုင်ခွင့်တွေလိုအပ်လောက်အောင်သဘောတရားတွေပြီးဒီလုပ်ငန်းစဉ်ကိုတလုံးမှနားမလဲတဲ့လူတွေကိုထုတ်ထည့်တာမျိုးတွေဆိုရင်နားလဲအောင်သူလက်ကျင့်နေရတာအချိန်ရလဲဆို6လတနေ့ကြာတယ်အဲ့ကြောင့်လေခုန government ညီ government ကိုသက်ဆိုင်ရနိုင်ငံတည်တည်မှာပါခေါ်လဲဆိုတော့ဒီရက်တရားပေါ့နော်ရက်တရားဆိုတော့ခါလို့ဒီ honeymoon period ပြထားပေးရတယ်ဟာထားပေးရတယ်ပေါ့နော်ဆိုတော့အခုကပြဿနာကျွန်တော်တို့နိုင်ငံဒီ NASA ကရဲ့အစိုးရဘက်အပြောင်းလဲအမြဲတမ်းပြောင်းလဲတာမြန်လွန်နေတယ်ပေါ့နော်ဆိုတော့တုံးနေတယ်မှာပြောင်းလဲဝင်ကြီးပြောင်းလဲပြီးခဏခဏဖြစ်လို့နေတယ်ဒါပေမဲ့ဒါကိုကျွန်တော်ပြောင်းလို့မကြိုက်ဘူးပြောရလည်းမဟုတ်ဘူးဒါပေမဲ့မူဝါဒမတည်ငြိမ်ဘူးဆိုတော့ပြပြရသွားတတိယပြရကြတယ်ဒါ indicator တစ်ခုခဏချိန်မှာကိန်းကနေညွန်ကိန်းတစ်ခုပဲဝင်ကြီးတွေအပြောင်းလဲအမြဲတမ်းဖြစ်တယ်ဝင်ကြီးတွေအပြောင်းလဲအမြဲတမ်းဖြစ်တယ်တက်ကဒိတ်ပိုင်းကောင်းဆောင်တွေခဏခဏပြောင်းလဲဖြစ်တယ်ဟိုကဒီမပြောင်းလဲရွှေ့တယ်ဆိုအဲ့ဒါတွေကသူကဒီသူ့ရဲ့ဒီ management မတည်ငြိမ်မှုကိုပြတ်တာတယ်လို့ကျွန်တော်တို့ကောက်ချက်ချတယ် management မတည်ငြိမ်မှုကိုကောက်ချက်ချတယ်မတည်ငြိမ်ဘူးပေါ့ management manager ဘက်မှာတည်ငြိမ်ဒီ stability ဖြစ်အောင်မလုပ်နိုင်ဘူးတွတ်တွေ့ရတယ်ဆိုတော့ဒါကိုတွတ်တွေ့ရဆိုတော့ဘာပဲပြောဟိုကျွန်တော်တွေ့ရှိမှုတွေကိုပြောရင်တော့ဟောခင်ဗျာပြောမဆုံးအောင်တော်တော့ဖြစ်မယ်အဲ့တော့တွေ့ရှိမှုတွေကြောင့်ဆက်မပြောတော့ဘူးဒါတော့ဘာပြော6လခံဝင်ကြီးတွေ6လခံဝင်ကြီးတွေအများပြပေါ်ပေါက်တာကတော့အစိုးရတရက်တော့ကတော့ကောင်းတဲ့လက္ခဏာတော့မဟုတ်ဘူးလို့ကျွန်တော်တို့မြင်တယ်နော်ဒါကယူလေးပြောတာပါဟုတ်ကဲ့ဝင်ကြီးတွေကအဂတိလိုက်စားလို့ပယ်ဖယ်ရှားတယ်ဆိုတာပြဿနာမရှိပါဘူးအဂတိလိုက်စားတာလုံအားကြီးလို့ဖယ်ရှားတယ်ဆိုပြဿနာမရှိပါဘူးဒါပေမဲ့ဒီချိန်မပေါ်လို့ဖယ်တယ်ဖယ်ရှားတယ်ဆိုလဲတာပြဿနာမရှိဘူးမြင်ဆိုတော့စကလေးကမခန့်ငယ်ကလေးကဒီလူတွေကကိုခန့်မဲ့နေရကိုထားမဲ့နေရမှာလုံနိုင်ကြတယ်ဆိုတော့ရှိမရှိဆိုတာကိုအချင်းချင်းခေါ်ယူအချင်းချင်းဆန်းစစ်လိလာတင့်ပြီးနေတင့်နေပေါ့နော်ပြီးမှခန့်တယ်ခန့်တယ်လို့လုပ်တယ်ကျွန်တော်တို့ကဝန်ထမ်းတယောက်ခေါ်ခန့်ရတယ်ဒီဝန်ထမ်းကိုကျွန်တော်အင်တာဗျူးတွေ3ချိန်လောက်ခေါ်ကြတယ်တော်တော်များတချို့ဆိုအရင်တော့ဆိုဝန်ထမ်းကဝန်ထမ်းအင်တာဗျူး3ချိန်လောက်3ခါလောက်ဆင့်ခေါ်တယ်တစ်ချိန်နဲ့တစ်ချိန်တစ်ချိန်နဲ့တစ်ချိန်3ချိန်မြောက်လောက်မှာသူ့ရဲ့လုံနိုင်စွမ်းတွေကိုမြင်လာမယ်သူ့ရဲ့ခရီးကိုယ်တွေအာမပန်းတွေကိုမြင်လာမယ်အဲ့ဒီအချိန်မှာလာလို့ဟိုဆန်းခန့်3လောက်ခန့်လိုက်တယ်ပြီးတော့မှတရားဝင်ခန့်တယ်ဒါတွေတော့ဒီလိုလုပ်ရတာဗျာဝန်ကြီးဆိုတာခင်ဗျာချက်ခန့်ကျင်တဲ့ခန့်လို့ရတဲ့အရာမဟုတ်တာကုမ္ပဏီဝန်ထမ်းတော်ဒီလိုစနစ်တကျခန့်နေဆိုရင်ဝန်ကြီးဆိုခန့်ကျင်တဲ့ခန့်လို့ရတဲ့အရာမဟုတ်ဘူးခန့်ပြီးရင်လည်းတည်တည်ချာချာမစင်မခန့်ငင်းနေတဲ့အခြေပြင်ဆင်စဉ်းစားတဲ့အရာလို့ကျွန်တော်တို့မြင်တယ်အဲ့တော့ဘာပြောဟိုမြင်တဲ့အရာတွေမြင်သမျှလားပြောရင်မြင်သမျှလားပြောရင်တော်ကြနေထိုင်နေဟိုဘာခေါ်လဲဆိုဟိုပြောလို့တော့မဆုံးသေးဘူးဖြစ်သွားမှာပေါ့နော်ပြောလို့တော့မဆုံးသေးဘူးဖြစ်သွားပါလိမ့်မယ်ထားပါတော့ဗျာဆိုတော့ကာလုံးထဲမှာဘုဇူးကြီးမြောက်လိုင်းကသူပြောရတဲ့စကားလေးတွေရှိတယ်ဘာပြောတော့သူပြောရတဲ့စကားလေးတော့သူ့ရဲ့ကာလို့အနစ်ချုပ်ကိုပြန်ချုပ်မယ်တချောင်းနဲ့ကုလိုမျိုးတချောင်းနဲ့ပြအောင်ချုပ်ပါဆိုရင်6လတန်းတိုးသည်ဆိုတဲ့စကားလုံးနဲ့ပဲချုပ်ပြရစီ6လတန်းတိုးဖို့အတွက်ကိုအကြောင်းပြချက်များစွာပေါ့နော်အကြောင်းပြချက်ပေါ့ဖြစ်စဉ်ဖြစ်ရပုံများစွာကို evidence ပေါ့များစွာကိုထောက်ထားများစွာတင်ပြဥပမာပေါ့ဗျာသူရှမ်းမြောက်တိုက်ပွဲတွေကြောင့်တင်ပြရပေါ့ရှမ်းမြောက်တိုက်ပွဲတွေကိုတင်ပြလိုက်ခါမှသူပထမဆုံးတိုက်ပွဲဖြစ်လာတဲ့အကြောင်းကသူစတင်ပြတယ်ဒါတင်ပြရဆိုတာကာလုံမှာအကြီးကဲဖြစ်တဲ့ရှိတဲ့ယာယီသမရဦးမြင့်စိုးကိုတင်ပြတယ်တင်ပြလိုက်ခါမှသူကဘာတင်ပြလဲဆိုတော့နက်တစ်ပေါ့ဝါဒေတာအနေနက်တစ်ချောင်းနက်တစ်ချောင်းတရာကိုဖြတ်ပြီးတော့ဖြတ်ပြီးတော့ကူးလာတယ်ကူးလာပြီးတော့ချင်းရွှေဟောမျိုးကိုစတိုက်တယ်ဆိုတာကိုသူစဖော်ပြတယ် MNDA ရဲ့ပြန်တွေ့ကြည့်နော်ဒါတော့ပြန်တွေ့ကြည့်နော်နက်တစ်ချောင်းတရာကိုဖြတ်ပြီးတော့ဝါဒေတာကတဲကနေနက်တစ်ချောင်းတရာကိုဖြတ်ပြီးတော့ MNDA တွေကဝါဒေတာတဲကနေနက်တစ်ချောင်းတရာကိုဖြတ်ပြီးတော့ချင်းရွှေဟောကိုစတိုက်တယ်လို့သူပြောထားတယ်သူပြောထားပါတယ်ဆိုတော့ကျွန်တော်စတော့ပြောခဲ့ဘူးလားပေါ့နော်ကျွန်တော်ပြောခဲ့ဘူးလားပေါ့နော်ဟိုတစ်နှစ်ဆက်ကုန်ဖြစ်စဉ်ဖြစ်ဖြစ်ချင်းရက်3ရက်အတွင်းမှာကျွန်တော်ရုပ်သံတွေပြန်နှောက်ထောင်ကြည့်ပါတစ်နှစ်ဆက်ကုန်ဖြစ်ဖြစ်ချင်း3ရက်အတွင်းမှာကျွန်တော်3ရက်ဆက်လိုက်အတွင်းမှာကျွန်တော်ပြောခဲ့တဲ့စကားတူညီစွာပြောခဲ့တဲ့စကားရှိတယ်။နောက်တစ်လောက်ကြာတဲ့ခါမှာထပ်ပြောတဲ့စကားရှိတယ်။ဘာလဲဆိုတော့ NAM တစ်ချောင်းတရာကို NAM တစ်ချောင်းတရာကိုတရာကိုချိုးပလိုက်ပြီးတော့စဖြစ်တဲ့3ရက်တည်းချိုးလိုက်တော့လင်းနေတာပြစ်ချိုးပလိုက်တော့မဟုတ်ရင်ခင်ဗျာအဲ့တရာကနေပြီးတော့စစ်ကူထောက်ကူလမ်းကြောင်းတွေလာတယ်စားတော့ဘူးလာတယ်အဲ့ဒီတရာကနေပဲဖြတ်ပြီးတော့စစ်ကူလာတယ်စားနေခါလာတယ်လက်နက်တွေလာတယ်ခင်ဗျာမျိုးစုံပေါ့ဗျာအဲ့ဒါကြီးလာတယ်ထောက်ဖို့နီးပြီးကြိုက်စားအကုန်လာနေတယ်ချိုးပလိုက်တော့လို့ကျွန်တော်ပြောတယ်သူတို့ကဒီဘက်ကဟိုဗာလဲပေါင်းစစ်တရာကိုချိုးရယ်သူတို့ပေါင်းစစ်တရာကိုချိုးရင်ဒီဘက်ကနမ်တစ်ချံတရာကိုထမ်းပေါင်းစစ်တရာကျဒီဘက်ကတက်ကစစ်ကူလာမှာဆိုလို့ချိုးရယ်အဲ့တော့ကိုကလည်းသူတို့ရဲ့စစ်ကူလာမယ်နဲ့ကြောင့်ချိုးပြရမှာပေါ့ဗျာဝင်လည်းပြောရတော့ဒါချိုးရမှာပေါ့သူစစ်ကူလာမယ်နဲ့ကြောင့်သူတို့တောင်ချိုးနေပြီဆိုရင်တော့ကိုကလည်းဒီကောင်နဲ့နောက်ကလမ်းကြောင်းကိုနောက်ခံလမ်းကြောင်းဖြတ်တော့ပြရမှာပေါ့ဒါတော့လို့ကျွန်တော်ကဖြတ်တော့ပြဖို့ချိုးပလိုက်တော့လို့ပြောတာပြောခဲ့ဘူးလေမသိရင်လည်းကျွန်တော်ကတရာချိုးကိုမြှောက်ပြတယ်ကြားတယ်တကယ်တော့ကျွန်တော်မြှောက်ပေးချင်တာမဟုတ်ဘူးလောက်ရမယ့်အရာကိုပြောတာစစ်ချက်သားတယောက်လိုဆုံးဖြတ်ပြီးစဉ်းစားမယ်ဆိုရင်လောက်ရမယ့်အရာကိုပြောတာမထူးလဲအဲ့တော့မင်းတို့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲနက်တစ်ချောင်းတရာနေဝင်လာတယ်ဆိုတော့သူထည့်ပြောသွားတယ်ဒီကြိုက်ပဲဆိုတော့တေးကြတာကသူလည်းသိရပေါ့ဗျာဒါသူလည်းသိရပေါ့နောက်တစ်ချက်ကဒီလိုပြောတော့နောက်တစ်ခုကအဲ့တော့ဒီတိုက်ပွဲတွေစလိုက်ပေါ်လာတယ်တစ်ခုပြီးတစ်ခုကြာတယ်
စသဖြင့်မပြောတယ်အဲ့လို DNA လေးဆိုလဲဒီတိုင်းပဲဒီလိုတခုတခုပြတိုက်ရပေါ့အဲ့လိုဖော်ပြလာတာသွားတွေ့ရတယ်ဆိုတော့MNDA DNA လေးအေးကြတော့လေဒီလိုပဲခင်ဗျားဟိုမိုခါဖြစ်ပြီးတော့9လအကြာမိုခါပြည့်ပြီး9လအကြာမှာပဲစပြီးတော့အေးရတိုက်ပွဲစဖော်တယ်ပေါ့ဗျာဖော်တယ်တိုက်ပွဲစဖော်တယ်ဖော်ပြီးတော့စကန်တက်စကန်တွေဝင်သိမ့်နေစီတိုက်တာခိုက်တယ်လုတ်တယ်ပေါ့ကဲမျိုးတွေဟိုတရားတွေချိုးဘုံချောင်းတွေလေးရင်းနေဘုံကျဲတာကြီးကြတော့ပြောနေပြီးခုမှဒီတရားတွေတစ်စင်းချိုးဖို့လာပြီးအမေမချိုးရတာလို့လို့မချိုးတာလို့လို့ပြည်သူပိုင်းဆိုရင်မလောက်တာလို့လို့နဲ့လာပြီးစကားကြီးပလင်ခံလေးပေါ့နော်ဒါကြောင့်ကျော်နုပေါ့နော်ကိုကျော်နုကဲမျိုးတွေဗီဒီယိုလေးတလောက်ပဲဟိုနောက်ထပ်ဒီလိုကြောင့်အသစ်တွေတွင်ကျွန်တော်ညီကောင်မောင်တို့အတွက်ထပ်မံစူးစိပြီးတင်ဆက်ပေးပါဦးမယ်ကြည့်ရှုအားပေးတော်လည်းအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျ